ပေါင်သူနဲ့အောင်ကောင်းမန်တို့ပါဝင်ကစားနေတဲ့ဦးတိုင်းဌာနီအသင်းနဲ့မောင်မောင်လင်းပါဝင်ကစားနေတဲ့လန်ဖုန်းဝါရီယာအသင်းကတော့ပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့ကထိုင်းလီဝန်ပွဲစဉ်14ဖြင့်ထိတ်တိုက်တွေ့ဆုံရှင်ပြိုင်ခဲ့ကြပါတယ်။အပြန်အလှန်တိုက်စစ်ဆင်မှုတွေနဲ့အတူပြိုင်ဆိုင်မှုပြင်းထန်ခဲ့ကြပြီးဘောလုံးရသအပြစ်ပေးနိုင်ခဲ့တဲ့ပွဲစဉ်တစ်ပွဲလည်းဖြစ်ခဲ့ပါတယ်။ဒီပွဲစဉ်မှာတော့ဦးတိုင်းဌာနီအသင်းက 3-4-3 ကစားကွက်နဲ့ပွဲထွက်လာခဲ့ပြီးအောင်သူရီကာဒိုဆန်တိုနဲ့ဆူမန်ရာတို့တိုက်စစ်အတွဲကိုပွဲထုတ်လာခဲ့ပါတယ်။လန်ဖူဝါရီယာအသင်းကတော့4-3-3ကစားကွက်နဲ့ပွဲထွက်လာခဲ့ပြီးမောင်မောင်လည်းတာဝါနဲ့စီရော့ချက်တောင်တို့တိုက်စစ်အတွဲကိုပဲပွဲထုတ်လာခဲ့ပါတယ်။ဦးတိုင်းဌာနီအသင်းကတော့ပွဲစတင်ကတည်းကတိုက်စစ်ဆင်မှုတွေတောက်လျှောက်ပြုတ်လုနေခဲ့ပြီးပွဲကစားချိန်9မိနစ်မှာလည်းအသင်းပေါ်ရင်ဖြတ်တင်ပေးပို့လာတဲ့ဘောလုံးကိုတိုက်စစ်မှုရီကာဒိုဆန်တိုကကောင်းတိုက်သွင်းယူခဲ့ပေမဲ့ဘိုးပေါက်နဲ့လွဲချော်သွားခဲ့ပါတယ်။ပွဲကစားချိန်19မိနစ်မှာလည်းဦးတိုင်းဌာနီအလဲတန်းကစားသမားနရောဘိုးအေရီယာထိမ်းမှကန်သွင်းခဲ့ပေမဲ့ဘိုးသမားပုတ်ထုတ်ကာဝင်နိုင်ခဲ့ပါတယ်။အဲဒီနောက်ပွဲကစားချိန်28မိနစ်အရောက်မှာတော့ညာချမ်းမှရရှိလာတဲ့ဘောလုံးကိုရီကာဒိုဆန်တိုကလိုက်တင်ချပေးခဲ့ပြီးတိုက်စစ်မှုဆူမန်ရာမှကန်သွင်းယူသွားခဲ့ပါတယ်။ပွဲကစားချိန်35မိနစ်အရောက်မှာတော့ဦးတိုင်းဌာနီသင်းပယ်နယ်တီပြတ်တံပေါ်ရရှိခဲ့ပါတယ်။ရရှိလာတဲ့ပယ်နယ်တီပြတ်တံပေါ်ကိုတော့ရီကာဒိုဆန်တိုမှကန်သွင်းယူခဲ့ပြီးပထမပိုင်းမှာလည်းဦးတိုင်းဌာနီအသင်းက2ဂိုးအသာနဲ့ဦးဆောင်နေခဲ့ပါတယ်။ပွဲကစားချိန်44မိနစ်မှာတော့လန်ဖူအသင်းပြတ်တံပေါ်ပြန်လည်ရရှိခဲ့ပြီးပွင့်လေတိုက်စစ်ကစားသမားအော့စမန်မှတိုက်ရိုက်ကန်သွင်းခဲ့ပေမဲ့ကိုးပေါင်းနဲ့အနှဲငယ်လေးလွဲချော်သွားခဲ့ပါတယ်။ပွဲကစားချိန်48မိနစ်မှာတော့တိုက်စစ်မှုဆူမန်ရာရဲ့ကောင်းမွန်လာတဲ့မျောထိုးပေးမှုမှတစ်ဆင့်ရီကာဒိုဆန်တိုအပိုင်ကန်သွင်းခွင့်ရခဲ့ပေမဲ့ကိုးသမားပုတ်ထုတ်ကာဝင်နိုင်ခဲ့တာဖြစ်ပါတယ်။ပွဲကစားချိန်68မိနစ်မှာလည်းမောင်မောင်လွေရဲ့ပေးပို့မှုမှတစ်ဆင့်အသင်းမော်အကရာပေါင်ကကန်သွင်းယူခဲ့ပေမဲ့ကိုးသမားအကောင်းမွန်ဆုံးကာဝင်နိုင်ခဲ့ပါတယ်။ပွဲချိန်85မိနစ်အရောက်မှာတော့တိုက်စစ်မှုတာဝါရဲ့ပေးပို့လာတဲ့ဘောလုံးကိုလန်ဖူအသင်းကွင်းလယ်လူအကရာပေါင်ကနောက်တန်းကစားသမား3ဦးရဲ့ပိတ်ဆို့မှုကြားထဲမှာသွင်းယူသွားခဲ့ပြီးလန်ဖူအသင်းခြေပါကိုတကူပြန်လည်ရရှိခဲ့ပါတယ်။အဲဒီနောက်ပွဲကစားချိန်89မိနစ်မှာလဲစီလာရဲ့ဖြတ်တင်ပေးပို့လာတဲ့ဘောလုံးကိုဒန်နစ်မူရီယိုမှခေါင်းတိုက်သွင်းယူသွားခဲ့ပြီးလန်ဖူတို့နောက်ထပ်ခြေပါကိုတကူထပ်မံရရှိကတစ်ဖက်နှစ်ဂိုးစီနဲ့တရေရလက်အဖြစ်ပွဲပြီးဆုံးသွားခဲ့ပါတယ်။ဒီပွဲစဉ်မှာတော့အင်ရှင်ဦးတိုင်းဌာနီအသင်းကဘောလုံးပိုင်ဆိုင်မှု49ရာခိုင်နှုန်းရှိခဲ့ပြီးကန်ကျက်14ချိန်မှာရှော့ရွန်တာဂတ်5ချိန်တိရှိခဲ့ပါတယ်။လန်ဖူဝါရီယာအသင်းကတော့ဘောလုံးပိုင်ဆိုင်မှု51ရာခိုင်နှုန်းနဲ့ကန်ကျက်13ချိန်မှာရှော့ရွန်တာဂတ်6ချိန်တိရှိခဲ့ပါတယ်။မြမလက်ရွေးစဉ်ကစားသမားအောင်သူအနေနဲ့ကတော့ပွဲချိန်ပြီးကစားဝင်ရခဲ့ပြီးဘောလုံးထိကျက်အချိန်30ပေးပို့မှု22ချိန်မှာ21ချိန်တိတိကျသေးကြခဲ့ပြီးဘိုးရရှိနိုင်မဲ့အခွင့်အရေးတစ်ချိန်နဲ့ဖန်တီးပေးနိုင်ခဲ့ပါတယ်။မြမလက်ရွေးစဉ်အသင်းကောင်းဆောင်မောင်မောင်လွင်အနေနဲ့ကတော့ပွဲကစားချိန်52မိနစ်ထိရှိခဲ့ပြီးဘောလုံးထိကျက်38ချိန်ပေးပို့မှု32ချိန်မှာ22ချိန်ထိတိကျသေးကြခဲ့ပြီးလှည့်ထွက်ပြတ်ကျော်မှုတစ်ချိန်နဲ့ဘိုးရရှိနိုင်မဲ့အခွင့်အရေးနှစ်ချိန်နဲ့ဖန်တီးပေးနိုင်ခဲ့ပါတယ်ခင်ဗျာ။